ငါဘာသာကုံထွက်လို့စုပထမဆုံးရဖူးတယ်အင်တာဗျူးလာရမယ်ဆိုတော့စောင့်ခောက်ထားအောင်ပုံမှန်စမကောက်တော့ဒီနေရာညီမရဲ့ဖိုတိုစတူဒီယိုနေရာပေါ့တခန်းလို့အဲ့လိုမျိုးအစုံရှောက်ရိုက်တာပေါ့နော်အမအကြီးဆုံးဒါအမအကြီးဆုံးကအရန်အလားကြိတ်တဲ့အမေပါဒေါ်မီမီပါအဲတိတ်မကြခင်မှာဗီဒီယိုလေးတက်ဖို့ရှိတယ်ဒီမင်္ဂလာပါရှင်ဟုတ်မင်္ဂလာပါဟုတ်ကဲ့ပါဟုတ်ဝင်ခဲ့ပါဟာဟောင်းနေပြီဒါတော့ညီမရဲ့ဖျားခန်းနဲ့ဧကန်ပေါ့နော်အခုဘက်မှာတော့ခွေးလေးနှစ်ကောင်ရှိတယ်တဲ့တို့လေးနဲ့မိတ်ဆက်သွားတို့လေးနဲ့မိတ်ဆက်ပေးရအေးဒါက happy ပါကောင်းအောင်မိုက်လို့ပါလာ happy လာအမလေးအောင်းမလေးရဲ့မလေးဟဲ့တို့လေးမွေးထားတာ9လလောက်ရှိကပြုတ်ကြတော့မှန်းနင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 ်းတပြင်းရဲလိုက်ကောင်းတယ်လေပြုတ်ပြောက်အရန်လုံနေတယ်သူတို့တွေအာโอเคရမ်းလာဒါ happy လေးပါဒီကောင်ကတော့မိုင်လိုပါသူကအကြီးကြီးသူကနည်းနည်းတော့ညင်တယ်ဒါပေမဲ့ခုနကတော့ရုပ်ပြည့်စုံပြည့်ဖြစ်သွားတော့โอเคအဲ့ဆိုအထဲဆက်သွားမယ်နိဟောဒါကတူမ200ဒီနောက်ကတယောက်ကတော့ happy ပေါ့အကြီးလေးဆိုစိတ်တူပါဒါကတူမအကြီးပေါ့နော် तू ကအသက်ဘယ်နှစ်ရှိတယ်ပြောလိုက်ရှင်နဲ့နာမည်ပြောပြလိုက်မီဘရနီအိမ်နာမည်อ่ะတကယ်အဲကူကူနဲ့ဟိုတနေ့ကဘာလုပ်လဲပြောတစ်တော့ဆိုသူလို့အရန်ဝါသနာပါဝါရတစ်ခေါက်ဟိုသူလို့နဲ့ဗီဒီယိုတင်ပြရလေအမေနဲ့အဲ့လိုမျိုး sorry ဟာလေးရိုက်ရတယ်သူတို့တခုခုကူကူဆော့မဲဆိုတာကြီးရဲ့အဲ့လိုလေအဲဒါကအကြီးလေးပေါ့နော်ပြုတ်ကြပြီပြုတ်ကြပြီအဲ့မှာအဲ့ဒါတဒါဟိုမှာဒါကအငယ်လေးတဒါကအာဘယ်နှစ်နဲ့လိုက်ပြပြလိုက်ဟမ်9နှစ်ခွဲ9နှစ်ခွဲကျောင်းရောဘယ်နှစ်တန်းလဲတဒန်းနှစ်တန်းဘယ်နှစ်တန်းလဲကျောင်း KG ကပြီးသွားပြီလေတဒန်းပေါ့အဲ့ဒါသူတို့နှစ်ယောက်ကိုဆိုလို့ရှိရင်အမွာတို့ထင်ကြရမှာပေါ့ဆိုတော့မြန်းတယ်မှာလေစင်တူလေးတွေမှာကြည့်ပြလိုက်အင်းကြည့်ပြလိုက်မြန်းတဲ့စင်တူလေးတွေဝတ်ကြရတယ်နောက်ပြီးတော့သူတို့နှစ်ယောက်ကိုဆိုတော့ညီမရဲ့ညီမလေးလို့ထင်ကြရတော့နော်ဟိုတူမဆိုမတိတ်မထင်ကြဘူးပေါ့ဆိုတော့အမေရလည်းနည်းနည်းငယ်သေးရဲ့ဆိုတော့အမေရှိမှမထင်ကြဘူးသူတို့ကမောင်နှမကြီးလို့ဖြစ်နေတယ်ပေါ့ဒါပေမဲ့သူနှစ်ယောက်ကတူမကြီးပါဒါကြောင့်ဘယ်လိုလဲအကိုရဲ့အကူရဲ့သမီးပေါ့အကူကနည်းနည်းအိမ်ထောင်ကြာနည်းနည်းဆော်ဆိုတော့အမေလည်းအဖွာဆော်ဆော်ဖြစ်သွားတယ်ကိုယ်လည်းဟိုတူမရဲ့ရကုန်တယ်ပေါ့အဲ့လိုအိမ်ဖွာဆုံးတူလေအိမ်ဖွာဆုံးတူလေအဆက်စားနိုင်ဆုံးတူလေအပြင်းဆုံးတူလေရေချိုးအပြင်းဆုံးတူလေသူကဘောမှာစုအများကြီးမရဘူးကိုရန်၈တန်း၈တန်းမဟုတ်ကိုရန်မှာစပြီးတော့စာလုတ်လာတော့စာလုတ်တော့ကိုရန်မှာ၅ဘာသာထွက်တယ်ဒါပေမဲ့အဲ့တော့စုမပြီးတော့စုမရအောင်၁၀တန်းကြာတော့မှ၁၀တန်းကြာတော့မှ၁၀တန်းရောက်တော့မှပေါ့နော်အာ၅ဘာသာကုန်ထွက်လို့စုပထမဆုံးရဘူးတယ်နောက်ပြီးတော့တရားလည်း၁၀တန်းတော့ပဲရတယ်ဒါပေမဲ့ညီမကဗိတ်သူဆိုတော့ဗိတ်တင်ရလဲဂုံပြူပါပေါ့နော်အဲ့လို၅ဘာသာဂုံထွက်တော့ဂုံပြူတော့စုနှစ်ခုရပါပေါ့မှာအဲ့နှစ်ခုပဲရအောင်ပဲငင်းရစာမလုံးလို့အန်တီရှိတယ်မမရေမာမီမိတ်ဆက်ပေးမဒါအမအကြီးဆုံးဒါအမအကြီးဆုံးကအရန်အလားကြိတ်တဲ့အမေပါဒေါ်မီမီပါအဲတိတ်မကြခင်မှာဗီဒီယိုလေးတက်ဖို့ရှိတယ်ဟုတ်စေးထိုးထားတဲ့ဗီဒီယိုရိုက်အဲဆိုအရန်စုတာသူပုံစိုးပန်းစိုးတွေရိုက်ရင်တော့အများရန်အမြဲတမ်းစူတာပေါ့နော်ဒီတမီးကလည်းအမြဲတမ်းစေထူပြီးတင်တယ်ပေါ့နော်အဲ့တော့ထက်တင်မှုရှိရတယ်သူ့လည်းစေထူရပါတယ်မမတော့ဟုတ်လားအဲ့ရန်နုတယ်နော်ဟုတ်လားအရန်နုတယ်ထင်းလို့ပါမိတ်ကက်တွေလိမ်ထားတာကက်တွေအရန်အရန်မြောက်ချိုက်တယ်သူ့အဲ့လိုအရန်နုရယ်လို့ပြောလို့ရှိရင်တမီးကနေပြီးအမြဲတမ်းဖော်ခေါ်လို့တာပါဆိုညင်းနေရောက်အဖွားဆိုပြီးအကုန်လုံးပေါ့နော်သူမငယ်တော့ဘူးအရန်အိုနေပြီးညင်းနေရောက်ရှိတယ်ဘာညာအဲ့လိုပဲပြောရင်သူရစိတ်ဆိုးပါ
啊，都都有带鸡腰肉的米的腰了。啊，目前叫做阿姑的腰为是腰，那毛的蛮嫩腰是的。啊，阿姑啊，你妈才超嫩鸡的，超嫩鸡啊，比阿皮啊肉，阿皮啊，电泡打熟了，哎妈，你还没洗过，那电泡阿姑的电泡穿的。ก็แต่พวกเมียนจีนเนี่ยส่วนใหญ่กันนี่เลยใช่ไหมพวกนั้นพวกเราได้ก็โอเคมากูบาดก็เราได้จำไหมไอ้อะไรที่ควอเรนทีนจังถ้าเราผิดตัวเราบ่เนาะบางมาเราจะไม่เชื่อแต่ปุ่นนี่ยัยเด้อพี่ว่าแต่ปุ่นนี่ยัยพี่ว่าโอ้หรือว่ามันยูทูบกันนี่พี่ว่าแต่ปุ่นเปลี่ยนนี่ยังไงล่ะยังไงล่ะพี่ว่าชอบเปลี่ยนอ่ะชอบเปลี่ยนว่าปุ่นอ่ะอัดเต็มชีแต่พี่ว่าไงมาอย่างไม่สูบอย่างไรพี่ว่าวันนี้อาการแม่มาไหมฟูดูสตูดิโอเรามีเลยเราพิจารณาบ้างนะนี่อะไรบ้างเนี่ยยังนี่จานนี่อะไรดีนี่อะแต่ใครจะใช้แบ็กดรอปเลยเราเด็ดแต่ใครจะติดทิ้งใจทายทำไม่ได้ไอ้ยาเคนี่เอาน้องมาทำยังไงเด้อมาหาลูกศิษย์เนี่ยดีนี่อะไรดีนี่อะไรแต่ใครจะเนี่ยยังคิดเนี่ยเราน่าจะคุ้นชินเลยยิ่งชอบกันยิ่งชอบกันสุดดีใจมากเลยมีอ่ะเนี่ยยังคิดเลยดีเนี่ยนี่มาฟูดูสตูดิโอเนี่ยว่าแต่แค่เราลืมว่าส่งเช่าใหญ่แล้วเนาะดีอะไรนี่มาเยอะเอาไว้ซาปิดดูบ้างได้บ้างไหมแต่คุณตอนนี้เราเองมาโปรแกรมที่คุณลายเราเชื่อท่าว่าน้ำห้อยดีลูกมือเนี่ยมาพิจิตรบ้างเนี่ยชุบปานีบ้างเลยอ่ะอย่างแม่เนี่ยดีลูกมือเป็นมาเท่าเบี้ยแล้วในหามอยู่ปูลูกเบี้ยว่าน้ำว่าจะนี่มาเองที่เขาได้ยันเปลี่ยนเลยยันเปลี่ยนเนาะพูดไปตัวเฉยลงลงอะไรมึงอะไรไปเลยหรอแม่มานี่มาเข้าเฉยเชยสูงอยู่อ่ะดิลูกมึงท่าอะไรนี่มาจะตัวยังโอ้ treasure เนี่ยอะไรวะเนาะยังมาเข้าเฉยในอินจีก็เลยมาเฉยไปเลยถ้าเราไม่ไอ้ยาวะไหมไอ้ยามาคุณรู้เลยอินเดียวิลัยยังไม่สุดสั่งเข้าท่าปุ๊บมาสมัครเข้ามาสมัครเข้าดาริอาเรานี่มาเยสคริปต์ดีวะเนาะใจกูยี่เกียหัวหน้าท่าใหญ่หน้าท่าใหญ่จะเป็นแบบเปลี่ยนซาวด์ชิ้น ready เพียงเนี่ย script ก็ไอ้ยาวเวงคันนี้ได้พยายาม script ก็ตะคู่ได้พยายามมั้ง series เลยยายามไหมยังก็เลิฟก็เลยต้องให้เราเจนี่ตีด้วยอะไรมั้งถ้าก็อุ้มพันเนี่ยว่าน่าจะ lazy พับกระดาษมุดเดี๋ยวนี่มาเย่ ring light ป่ะนี่มาคุปตะกูจะพูดยังไงสิว่า self portrait ยังไงสิว่า time นี่ยายา time ยายาดีดูมือ stand นี่ด้วยถ้า camera จะ stand มั้งเนาะเปลี่ยนดีมาเนี่ย time post ไปนี่จังเนี่ยดีแมนเนี่ยเปลี่ยนทบไปว่าเข้าหัวเต็มไปแล้วยายเด็ดแมนนี่วะเนาะอะไรอยู่เอาเด็กกูแข็งแล้วกูใจสูงเนี่ยวะเนาะเนี่ยเนี่ยสูงเนี่ยอันนี้มาปุ่มมาสุก็คุณน่าแอคแคนเนียตัวนี้มาปุ่มมาเราไม่ทายผิดบุอะไรมีวะเนาะเนี่ยแอคแคนเนี่ยว่าเป็นผิดแต่ซาลูชินทัวร์ซาเลยเดพี่พี่นี่ตัวนี่อะไรมีสูตรเช่นไอ้มาสูตรเช่นแต่ช้าเนี่ยแต่มียาวกู้แคมมาแบบกูนี่ผิดแต่ไม่ค่อยอเมริกันตัวอะไรหรือว่าเราแบบยาวผิดแต่เฮ้ยมันใช่การอินเดียหรอกูใจส่งอินเดียแล้วเราโหดที่ได้ไหมโอ้เปลี่ยนตัดเข้าทางเข้าอยากแค่เดินที่ใจส่งเลยเข้าเดี๋ยวเนาะนี่มาชี้ได้หายตลอดมีใจเราแบบเวทหาใจเราแบบสู้ทายหามีวิสุรก็ตัวเราไม่ใจบ้าเลยแบบอินจีเชียร์หรือมันจะดูมีรู้สกายเนี่ยสูตรเช่นมาเข้าได้ดอกหรือมาเข้าได้ดอกก็ต้องเชียร์ได้ดอกปุ่มแม่สูตรเข้าอยากแค่ได้อินจีดีมากดีมากค่ะแฟชั่นสูตรยี่มาเชียร์ส่งแฟชั่นสูตรยังจะบอกใจอะไรแบบเบี้ยวเนี่ยยังใจเลยแต่คู่กู้สูตรเช่นเบี้ยวแบบคาลาเพลตด้วยอะไรตามมือปูดบอกใจมินิมอลิสต์ไอ้ยังพี่เด็กบอกนะแบบเบี้ยวแคชเชียร์เด็กวิพี่เด็กน่าเอายังรู้ต้องตัดได้ปะเลยทำอยู่สุดใจได้เฉยยังแน่เลยโอ้ตัวเองยงตัวเนี่ยเฉยน่ะรู้ต้องตัดได้ยังวุ้บเฉยเลยเดี๋ยวยังไม่มาเลยเฉยเฉยว่าลุงว่าจะตอนนี้ปกมาสุดยอดจ้าเลยยังเฉยเลยเปลี่ยนนี่ยังตัววิวได้ทำอยู่สุดที่เช่นเนี่ยบางวิดูไม่เห็นบางวิวสิสิ่งที่มันสกินนี่ยังไม่ใจบางกี่บางวิดูจีนกูมาเบลพันส์ปกจะมีเลยลุงอพวารีลุงบอยเฟรนด์จีนสิลุงยังใจเลยพูดยาวเลยล่ะสุดที่ยังนี่ไปสั่งเลยไหมเนาะที่ก้าด่าเราjeans เนี่ยสกิร์ตดีบ่เนาะเช่นอะไรเอาลูกมาม่าดีนะตรงนี้นะลูกทาไปทาสีอเมซี่ไปทำเนี่ยอเมเนี่ยยี่มาเลยลูกเกามาเลยแต่มาม่าเลยลูกย้อนวิวสีไปทำเนี่ยแบบลูกมึงโอ้ไม่เนี่ยลูกมาทาไปยี่มาดีลูกพุ่งเลยลูก dive to วิชาแล้วลูกเนี่ยลูกทาไปทาเลยแต่เราเอาไปหายก็ต้องสุดทายหาบ่เนาะพอมาเราไปจัดเลยหาเลยเนี่ยพ่อทาทาเลยบ่เนาะโอเคที่พักก็ก็โอเคใช่ไหมที่แม่ก็เลยเข้า
ခောက်ရခတ်တဲ့အတွန့်တက်ဟာမျိုးဒီလိုမျိုးဖဖားကြီးတို့ပြောမြန်မာဝတ်စုံတွေတို့ထားဖြစ်တာများတယ်။အဲနောက်ပြီးတော့ပေါ်ကတော့မလိုတဲ့ဟာတွေထားထားတာပါ။တော်တော်ရွှေ့ပွားနေ။ဒါတော့အရှင်းဆုံးနေတာကိုလန်ပြတော့ဒါကတော့ခွင့်တော့မပြတော့ပါဘူး။ဒါတွေကနေတိုင်းဝတ်ဖြစ်တဲ့ဟာတွေဆိုဒီဖက်ပုံမှာထားတယ်။ပြီးတော့တီရှတ်တွေများတယ်အပေါ် top တွေများတယ်။ဒီကတော့ခုတ်တွေတို့အပေါ်ထပ်တဲ့ဟာတွေပေါ့နော်။အဲခီးသွားရင်ဝတ်ဖြစ်တဲ့ဟာမျိုးတွေပုံများတယ်ပေါ့နော်။အပေါ်တဲ့ jeans တွေလိုပါလို့ဒီကဆက်ကြည့်တော့ဒီဖက်ကလည်းချိတ်တဲ့ဟာရေညီမတို့ကလိုအပ်တာချိတ်တန်အရန်လိုအပ်တယ်ပေါ့နော်မခောက်ရရင်တော့ဒါတွေကလည်းဒါတဲ့အစုံပါပဲရှောက်ထည့်ထားအောက်အောက်တီမှာတော့အပုံတွေကတော့အိမ်ငင်းဟာတွေပေါ့နော်အလိုလိုလက်ကူကူလိုရတဲ့ဟာတွေခါထားတယ်ဒီဖက်လည်းဒီလိုပါပဲပွတ်တက်အင်ဂျီတချို့နဲ့ရှောက်ထည့်ထားရတာပဲအပေါ်ဖက်ကတိတ်မဝတ်ဖြစ်တဲ့ဟာတွေဆိုလို့ရှိရင်ဟိုခီးသွားရင်အထူးကြီးဟာမျိုးဆိုအပေါ်ဆုံးထပ်မှထားတယ်နောက်ဒီထက်ကလည်းအိမ်မဝတ်ဖြစ်ဘူးပေါ့နော်ခေါင်းဝင်နေထားရများအမေဆိုပြောအဲခေါင်းဝင်နေဝတ်ပါလားဝယ်ပြီးတော့မဝတ်ဘူးဆိုအမဆိုတော့ तू ကဘောဗျာမိမဝတ်စားမဝတ်ဘူးတကူဆိုဒါမကြိုက်တော့လို့ပြန်ပေးဒါမိမအရန်ဆန်နေရမိမဝတ်ဘူးလားနေရပါလေယောက်ျားလားဆိုပြီးတော့မိမဆန်နေဟိုက်ဆိုတော့မဝတ်ချင်ဘူးပေါ့နော်အဲ ready made တွေပဲဝယ်ဖြစ်တာများတယ်ဒီဇိုင်နာဟာရီဆိုပွဲတက်တွေပါရရှိမှာပဲအဲ့လိုချုပ်ခင်တဲ့ဒီဇိုင်နာတွေချုပ်ပေးတာရရှိရဲ့နောက်အဲ့လိုမျိုးစပွန်ဆာပေးတဲ့ဒီဇိုင်နာတွေဟာရုပ်ဖြစ်တယ်ပေါ့နော် branded ကညီမကအင်ဂျီဆို branded လောက်မကြိုက်လောက်မကြိုက်ဆိုတော့တခါဝတ်ပြီးလူမတ်မိရယ်ပေါ့နော်အရင်အဲ့ပုံမှာ invest မလုပ်ချင်ဘူးဆိုတော့အဲ့လိုခံယူချက်နဲ့ရှိရယ်ပေါ့နော်ဥပမာဒါမဲ့ဟိုခုတ်လို့ပါလို့မျိုးဆိုတော့နည်းနည်းကောင်းတဲ့ brand မျိုးဝယ်ချင်တော့တော့တင်တော့ပေါ့နော်အဲ့လိုမျိုးတွေဝယ်ရတော့သဘောကျပါဆိုခဏခဏ fashion ကိုပြောင်းပြီးတော့ style styling လုပ်ပြီးတော့အများကြီးပြန်ပြောင်းလို့ရတဲ့ဟာမျိုးဆိုတော့နည်းနည်း invest လုပ်တယ်မဟုတ်ရင်တော့ branded ဝယ်ရမကြိုက် accessories စုဆောင်တတ်ပါတယ်လက်ကောက်ရမ်းကြိုက်တယ် necklace တွေကြိုက်တယ်နောက်ပြီးတော့အိတ်တွေပတ်စံအိတ်တွေကြိုက်တယ်ကျန်တဲ့ဟာတွေတော့အဝတ်စားကတော့ကြုံဝင်ဝယ်တယ်ညီမကြောက်ဘယ်လိုမျိုးတွေကိုကြိုက်လဲဆို Instagram fashion မျိုးလေးဆိုအရင်ကြိုက်တယ်ပေါ့နော်အဲ့လိုမျိုးလေး photo shoot တွေမှာအဲဆိုဝလူလာတဲ့ဟာမျိုးလေးတွေဝယ်ဖြစ်တတ်တယ်နောက်ဖနက်တွေငယ်ရဆိုဖနက်အရင်ကြိုက်လို့အိမ်မှာအမေဆိုခွေမလို့ငယ်ဖနက်တွေပါလို့အရင်ကြိုက်တာလဲပေါ့တကူဆိုဝယ်ငယ်ကလေးကဟိုကိုဝင်ကိုမရှာနိုင်သေးတဲ့အချိန်ကလေးကဖနက်ကိုပတ်စံစုဝယ်တာအဲ့လိုမျိုးဖနက်တွေအရင်ယူတယ်အဲ့လိုမျိုးအဲဒါကတော့ကို idea နဲ့ကိုဒါမဲ့ဘယ်လိုပြောမလဲCovid ဖြစ်သွားတော့အခန်းပြင်ဆင်တာလုံးဝမပြီးသေးဘူးပေါ့နော် 100% မပြီးသေးဘူးပေါ့အဲလိုမှားထားတဲ့ပစ္စည်းတွေမရောက်လာသေးကြလို့အခန်းအောင်ထပ်ပြီးပြင်ဆင်သေးရရှိရဲအဲဖိုတိုစတူဒီယိုထပ်ဆန်တဲ့ပုံစံမျိုးလေးလုပ်ချင်သေးရပေါ့နော်အဲလိုမျိုးအများကြီးပြင်မှုကြံသေးအခန်းကလောလောဆယ်ကတော့ဒီလိုလေးပဲပေါ့ fashion ပတ်သက်နေရတယ်ဒီလိုလေး YouTubeဒီမှာကြီးဖြစ်တယ်နောက်ပြီးတော့ Instagram ကြီးဖြစ်တယ်နောက်ပြီးတော့ Pinterest လေးလိုက်ကြီးဖြစ်တယ်ကိုကဘယ်လိုပုံစံမျိုးတွေမှာကြိုက်နေတယ်ဆိုတော့အဲ့လိုမျိုးနဲ့လိုက်ရှာပြီးကြီးဖြစ်တာများတယ်ဟုတ်မနေ့ကောင်နဲ့ပွားတယ်အကောင်လုံးပွားနေတယ်ပြောနေမနေ့ကောင်ကလည်းMCS surprise လုပ်တာပေါ့နော် interviewer ဆိုတော့ခန်းလည်းမရှင်းထားဘူးဘာမှလည်းမရှင်းတာဘူးဒါတော့ဒီလိုမျိုးပေါ့ခုန makeup ပြင်ထားလို့ဒီလိုလေးတွေပွားနေပါမနေ့ကောင်အလားပြင်မစီရင်မအများကြီးမဝယ်တော့အများကြီးမစုဘူးပေါ့နော်အသုံးဝင်မဲ့ဟာကိုပဲအဲ့လိုပဲအဲ့ဒါကိုပဲပတ်သုံးတယ်များတခါလေကြားလို့ရှိရင်တခါလေကြားလို့ရှိရင်ဟိုလိုမျိုးဘယ်လိုပြောမလဲ eye shadow ကနေပြီးတော့လဲပါးနေဖြစ်သွားတဲ့ဟာကြီးလည်းရှိရယ်ပေါ့နော်အဲ့လိုမျိုးကြီးရှောက်ပြင်းတယ်အဲတခါလေကြားလို့ရှိရင်အဲ့လိုမျိုးနှာခမ်းညီတွေကလည်း eye shadow ကြီးဖြစ်သွားတတ်တာများတယ်ပေါ့နော်အဲ့တော့အခု loss ရတော့ဒီလိုလေးပဲဒါပြီးအထက်ထဲမှာတော့ရှိအောင်မထင်ဘူးပြန်ကြည့်နေရအထက်ထဲမှာကျတော့ accessories လေးတွေများရယ်ပို့ပြီးတော့ခုကတော့ဒီလောက်လေးပါ ညနိုးအေးဆိုပြီးတော့စသီလာညပေါ့နော်ဒီညညထွက်တဲ့အချိန်မှာစပြီးတော့အနုပညာလုပ်တွေဆက်လုပ်လာရတယ်ပြီးတော့ဒုတိယမြောက်ရုပ်ရှင်ကဒီဒဇင်းအိမ်ပေါ့နော်ဒဇင်းအိမ်ရုပ်ရှင်ကြောင့်ပရိသတ်တွေပူရလာခဲ့တယ်အလုပ်တွေ chance တွေအများကြီးဖတ်ရလာခဲ့တယ်ပေါ့နော်အဲ့လိုနဲ့တီးခဲ့ရထင်တာပဲဟိုဘက်ဒီအလဲရပုံလေးဆိုလို့ရှိရင်ဘဝရဲ့အဲ့လိုမျိုးဂုံယူရရဲ့မှတ်တမ်းထဲကတစ်ခုပဲပေါ့နော်ဟို MNA ရဲ့ Inflight Magazine ရဲ့ cover ဖြစ်ခဲ့ရတဲ့ဟာပေါ့နော်အဲ့လိုမျိုးသူကတစ်နှစ်မှ၄အုပ်ပဲထွက်တဲ့အချိန်မှာကိုက cover star တယောက်ဖြစ်တယ်ဆိုတော့အရင်ဟိုဂုံယူရတဲ့အချိန်တစ်ခုပေါ့နော်ကြက်ကြက်တာလေးတွေက fan လေးတွေပေးထားတဲ့ဟိုတပ်ပုံလေးတွေပေါ့နော်တချို့ပုံလေးတွေကတော့ဟိုရှိရဲ့ဟို
မတင်ထားဖြစ်တဲ့ဟာလေးတွေလည်းရှိရတော့ fan လေးတွေအဲ့လိုလက်မှတ်သွားထိုးတဲ့အချိန်မှာဒဇင်းရုံတွေလက်မှတ်သွားထိုးတဲ့အချိန်မှာ fan လေးတွေ present ပေးထားပါအဲဒီဘက်ကတပ်ပုံလေးတွေကလည်း fan လေးတွေပဲပေးထားတာပန်းစင်းနဲ့လုပ်ပြီးပေးထားတာဒီဟာလေးဒုတ်ထိုးပြီးတော့ပန်းစင်းလုပ်ပေးထားတာကိုအာပြန်ဖြုတ်ပြီးတော့ကတ်ထားတာလေးပေါ့နော်ဒါလေးဒါက MNA သွားရိုက်တော့တပ်ပုံထဲတစ်ခုပဲဒါကဒဇင်း booster ဒါကအလပုံလေးတွေပေါ့နော်သူတို့အများကြီးအဲ့လိုမျိုးလေးထုတ်ထားပေးတာအများကြီးကျွန်တော်ကြောက်တပ်ပုံရရတာအရန်ကြိုက်တယ်အရန်ကြိုက်တော့အဲ့လိုတပ်ပုံလေးလက်ဆောင်ရရတယ်အရန်ပြောအာဒီ program လေးကိုကြည့်ပေးရပိတ်သက်တယ်အကောင်တော့ကျေးဇူးများကြီးတင်ပါတယ်အဲ့ရင်တော့အိမ်ပွားနေရာလေးကိုလည်းတိခတ်ပေးကြပါနားလည်ပေးကြပါအားလုံးကျေးဇူးပါဘိုင်ဘိုင်